ညာတော့ကျွန်မစဉ်းစားထားတာလေကျွန်မငငယ်ရသချင်းလေးတွေပဲကျွန်မဆုမေးချစ်ပြတဲ့များလည်းမကြားဘူးတဲ့သချင်းလေးတွေဖြစ်ဖို့ကျွန်မဦးစားပေးပြီးရွေးချယ်ထားပါတယ်ဒီကကျွန်မဆုမေးသချင်းလေးကကျွန်မရဲ့ငငယ်ရသိစီစီရပဲလူချမ်းမင်းသားလေးလို့မြင်ရပါလေHello, darling. What do you want to do?